Syria nengen anau miao bai ma, donji miao ne taikai kenge ya bi na, nasa li na yi etuen ma be, Iran ne senwe ne de sit dui chua li u go, American taikai yi yehe yem ya ga, pieta ke jang, sita ga, August la nasa nga ye jata rini ga bjo jia ge ba re. ပေးအဖွဲ့ကမှာကျွန်တော်တို့တပ်ဖွဲ့တွေကိုအပြစ်ပြောမှာမဟုတ်ဘူးလို့အမေရိကန်ဘိုးကိုကုတ်ကဲမှုအဖွဲ့အကြီးအကဲဗိုလ်ချုပ်ကြီးမိုက်ကယ်ကာရီလာကထုတ်ပြန်ချက်မှာသတိပေးထားပါတယ်ကျွန်တော်တို့ရဲ့ပြည်သူတွေကိုကာကွယ်ဖို့လိုအပ်တဲ့အစီအမံအားလုံးကိုဆောင်ရွက်သွားမှာဖြစ်တယ်လို့၎င်းကဆက်ပြောပါတယ်အမေရိကန်တပ်ဖွဲ့ဝင်တွေဟာ AH-64အပါချီတိုက်ခိုက်ရေးရဟယံများအစီ130ဒီဆက်တဲ့လေယံများနဲ့အမ်365အမြောက်များနဲ့အဆိုပါဒေသရှိအီရန်နဲ့ဆက်နွယ်နေတဲ့စစ်သွေးကြွများကိုတိုက်ခိုက်ခဲ့ရာလေးဦးသေဆုံးပြီးရန်သူဒုံးကြီးခုနှစ်ဆင်းပျက်စီးဆုံးရှုံးခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အမေရိကန်တပ်တွေကမိမိတို့ဘက်ကိုဒုံးပစ်လောင်ချရင်းနဲ့ချဉ်ကပ်လာနေတဲ့ရန်သူတပ်တွေကိုအရင်တွေ့ရှိခဲ့ပြီးလက်ဦးမှုရယူ
Borune Nyani Banga, Taika Kebi, Mergan Tefa went to U, Taya Neng as Yashigabare. Soba Tesagamiago, Gun Usane, Syria Democratic Tapuemia, American Mahame Miane, IS Adjuan Jihad Puerugo Sanjane Missiongo, Tainde Sauyanide, Aja Nyombao Mepa Miaga, Siman Sauyanid Apchebari, Iran Jordan Nokambu, Pidu Semiaga, Damascus Nyonjaja Aya, Syria Ma, Lagawe Tapuerigo, Tapian Tari Sure Sosue Jedrigo, Diran Soyaga, Pe Chagabi, Jen Sosue Jamia Aya, D Reza Mushi, Sao Miago, Jacob the Remba Adwin, American Pimba Tagabari.